KNNK တူသေးလာပြီနော်။မက်ဆေးတွေတက်တယ်ပြော။ဖေဖော်ဝါရီလ6ရက်2016ခုနှစ်အတွက်နိုင်ငံခြားငွေပြပပေါက်ဈေးတွေကိုကြည့်ရအောင်။အမေရိကန်ဒေါ်လာဝယ်ဈေး3990၊ရောင်းဈေး4090။ယူရိုဝယ်ဈေး4680၊ရောင်းဈေး4800။စင်ကာပူဒေါ်လာဝယ်ဈေး3135၊ရောင်းဈေး3195။ထိုင်းဘတ်ဝယ်ဈေး135၊ရောင်းဈေး118.1။မလေးရှားရေပြည်ဝယ်ဈေး1000၊ရောင်းဈေး1030။ဂျပန်ယန်ဝယ်ဈေး35.3၊ရောင်းဈေး35.5။တရုတ်ယွမ်ဝယ်ဈေး980တိရောင်းဈေး986ကိုရီးယားဝမ်ဝယ်ဈေး1.9တိရောင်းဈေး1.98ဤတိန်ပေါဝယ်ဈေး9410ရောင်းဈေး9550ဩစတြေးလျဒေါ်လာဝယ်ဈေး1990.8ရောင်းဈေး1840.9ကနေဒါဒေါ်လာဝယ်ဈေး1900.3ရောင်းဈေး1986.3ထိုင်ဝမ်ဒေါ်လာဝယ်ဈေး116ရောင်းဈေး119 UAE ဝယ်ဈေး1080ရောင်းဈေး1108အိန္ဒိယ UP ဝယ်ဈေး43.88ရောင်းဈေး45.3တိအောက်ကောင်ဒေါ်လာဝယ်ဈေး908ရောင်းဈေး911မကာအိုပါတာကဝယ်ဈေး493ရောင်းဈေး905.3တိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာနောက်ဆုံးရသတင်းတွေအတွက်ကျွန်တော်တို့ရဲ့ Telegram Channel နဲ့ Website ကိုဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာအားလုံးပဲသာယာချမ်းမြေတဲ့နေ့ရက်တွေကိုပိုင်ဆိုင်ကြပါစေ